ကျွန်တော်နာမည်ကတော့ဆီယာညင်းညောင်ဖြစ်ပါတယ်။ကျွန်တော်သင်တန်းကျောင်းနေမှာတော့ NCA Job 20 Professional Training Center ပါ။ကျွန်တော်တို့ဒီသင်တန်းကျောင်းတော့ကျွန်တော်2015မေကနေစတင်တည်ထောင်ခဲ့ပါတယ်။ဟုတ်ကဲ့ပါဗျာ။ဒီကျောင်းရောင်းနေပြောမှဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့ပြញ្ញာရေသင်ခဲ့တယ်။ပြញ្ញာသင်ခဲ့တဲ့အခါမှာကျွန်တော်တို့မြန်မာနိုင်ငံနဲ့နိုင်ငံခြားကပြញ្ញာရဲ့မှာအဆတ်တာကဟိုစီပွားရေးခြေနေပေါ့။စီပွားရေးခြေနေဆိုကိုယ်ကကျွန်တော်အခုမှ ACI ACA ဘာသာရဲ့၄သင်လိုက်တယ်။ ပါတရက်တိုက်လို့လို့လုံလောက်တိုင်းမှာကအကော်လုံးတော့ဆွဲကွင်းမရဘူးမရဘူးเนาะအဲ့လိုပိုက်ဒီမှာဟိုအလုတ်သမားရအလုတ်ခရမ်းဝင်ရခါကျရင်ကတ်စပို့တော့မမြင်ဘူးဘူးကတ်စပို့ကိုဘယ်လိုသွင်းရမှမသိဘူးဟိုငွေစင်းစကူဆိုတော့ဘယ်လိုသွင်းသွင်းရတယ်ပေါ့เนาะစနေတကြလေးသွင်းမယ်စနေကြလေးစင်းပေးမယ်အမှတ်ကန်ကြီး၄စီတာပေါ့ရေသင်ကွင်းစီတာလေး မရှိကြရတယ်ဥမာကက်စပတ်တခုမှဆိုနဲ့ကျွန်တော်တို့ဒီအကွန်ဆူမင်မတော့ရဘူးဒါမျိုးတွေနားမလဲကြဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ယူနေကြတဲ့ ACR ဒီ ACA ဒီဖြစ်တဲ့ဒီပလိုမာသင်တန်းတွေမှာကဒါတွေသင်ကြတာမဟုတ်ကြဘူးအဲ့တော့ကျွန်တော်ကဒီအဖြေကိုစာတွဲထားခဲ့တာတော့ အော်ဝင်နန်းနေကိုကျွန်တော်တို့ဟာပေါ့အလုတ်သမားတွေကိုကျွန်တော်တို့ကိုအလုတ်ဝင်ခဲ့တော့ရတယ်ဒီခက်ခဲကြီးကြုံခဲ့တယ်အဲ့ဒါကျွန်တော်တို့ဒီပညာတွေကိုဟိုဟာပေါ့လူအများဖွင့်တဲ့ဒီ SCI ACI ဖွင့်မဲ့အစားဘယ်သူမှမလုပ်သေးတဲ့ဂျော့ထွန်းကြီးပေါ့နော်ဒါကိုကျွန်တော်တို့ဆက်တင်မှုအတွက်စိတ်ကူးခဲ့တာပါဟုတ်ကျွန်တော်တို့ဒီဆင်းမတော့ကျွန်တော်အဓိက အဲ့နမတင်လာတော့ junior counter job training senior counter ca ဗောနော်အဲ့ဒီအာမထက်ကတည်းကလဲကြောင်းသားလူအချက်ရတော့ event a0 professional a0 ကိုတချို့တောက်ဆူကြရတော့ဆက်တင်ပေးတယ်တကယ်ကြောင်းရဲ့ major ကိုပြောပါဆိုရင်တော့ကျွန်တော်တို့က senior counter နဲ့ job junior counter ကတော့ main ဗောအဲဘာဖြစ်လို့ main လဲဆိုရင်တချို့ကတော့ junior counter ဆိုရင်ဗောအာ junior counter ကိုမတက်ကျင်ကြဘူးအဲ senior counter မှတန်းတက်မယ်ဗောအာ senior counter တွေတန်းတက်လာတယ်အာကျမတို့က ca လောက်ရတယ် ca လောက်ပူတယ်အဲ့တို့ စင်နီယာအကောင့်မှတတ်ကျင်ဘူး CA ပဲထပ်တတ်ကျင်တယ်ဆိုတော့လက်တတ်ကြတယ်လက်တတ်ကြလူတော်များကဟိုဂျူနီယာအကောင့်တန်းကိုပြန်စင်တတ်သွားရတယ်အဲပြောချင်တဲ့ဘက်ကကျွန်တော်တို့ဂျူနီယာအကောင့်တန်းမှာသင်တာဒီကျွန်တော်တို့ဒီပြောရရင် financial statement ကိုဆွဲတင်တာမဟုတ်ဘူးပေါ့နော်လုပ်ငန်းရဲ့ nature တွေ operation တွေပေါ့အဲဆောက်လို့ရစိမ့်နေဒီကျွန်တော်ဆောက်လို့ရမဲ့ပတ်သက်တဲ့ audit တာတွေ store တစ်ခုကိုဘယ်လိုစစ်မလဲဒီအဲသူ့ရဲ့ damage တွေကဘယ်လိုဖြစ်နိုင်တယ်အမှားတွေကဘယ်လိုဖြစ်နိုင်တယ်ဒါမျိုးတွေသင်တာပြတ်တော့ဟို subject line ပြောမစုံတော့ကျွန်တော်က junior account job trainee ပေါ့ junior account job training စီမဲ senior account job training စီတယ်ပေါ့ channel account တဲ့နေရာတော့ကျွန်တော် special ပဲပေါ့ one by one တင်ပြီးတော့တယ်ဒီရတဲ့တပည့်ထရေမှာဆရာကြီးကျွန်တော်တော့ဒီ level ရောက်ပြီအဲ့တော့ဒီဟာတက်ကျင်လဲဆိုတော့လည်းပြန်တက်ကြတာအများပါတယ် channel တန်နေရာကျွန်တော်တို့ကုမ္ပဏီမှာဆိုရင်လည်းကျွန်တော်က junior account မှာများတာလေအဲထပ်ပြီးတော့ဆိုရင် senior account နဲ့နေသွားတယ်ကျွန်တော်တို့ပြောရင်ဟို payment ပုံစံပေါ့အဲအထိုက်ဖားမှာရောက်တဲ့ခါမှာ CA ဆိုတာတဦးဝဲစီတော့တာကုအဲ့တော့ကျွန်တော်တန်တန်းတစ်ခုမှာကျွန်တော်က junior account မှာမင်းဖွင့်လို့ရတယ် အေးမြင်ကြပါကျွန်တော်ကြတော့ဟိုအများကြီးဖွင့်တာထက်ဆိုင်ကျွန်တော်တို့တခုခုပဲဟိုဒီဇိုင်းမမလုပ်ပါရဲပြီတဲ့ခါမှကျွန်တော်တို့ကဒီဘတ်ဆပ်ဂျက်အများကြီးမထောက်ဆိုတော့ကျွန်တော်ခွဲလိုက်တော့ရတာပေါ့ကျွန်တော်ကြတော့ကလေးလေးအားလုံးတစုတစည်းရဲရသွားအောင်ပဲဒီဆပ်ဂျက်ထဲမှာခွဲတင်ထားပါတယ်အဓိကမင်းကတော့ junior counter နဲ့ senior counter မှာ general ca တို့ audit to budget controller ကတော့ special 1 by 1 class ပဲဖွင့်ပါတယ်ဟုတ်အဲ့ဒါကလည်းကျွန်တော်တို့အကောင့်တန်နေရဲဟိုဘောလူအပ်ချက်လည်းဖြစ်နိုင်တယ်ပတ်ဝန်းကျင်လူအပ်ချက်ပေါ့အခု มันนั่นเปรียบเนาะจรเนาะမြန်မာနိုင်ငံရဲ့အနာဂျာလို့ပြောမှာပေါ့ကျွန်တော်မြန်မာနိုင်ငံမှာ company dia classification မခွဲတော့ classification မခွဲတော့ဆိုတာကျွန်တော်တို့ဟို level 1 2 3ပေါ့ big class small la median la ပေါ့အဲဒီလိုမျိုးခွဲထားယူအောင်မဘယ်လို company မျိုးวะဆိုရင်ဘယ်လိုဘွဲ့မျိုးขออ่ะမယ်အဲဘယ်လိုဘွဲ့မျိုးဆိုရင်ဘယ်လိုဘွဲ့မျိုးဥပမာပေါ့ small median company ရဲ့ aca ပဲขอတယ်အဲ median company ရတဲ့ဒါပဲขอတော့ကလေးတွေတော်တော်များများက aca လက်မမှမရအောင်မရအောင်ဆိုတော့ဖြစ်မျိုးတွေဖြစ်လာကြတယ် ဖြစ်လာကြတော့ကျွန်တော်အနေနဲ့အကောင့်တန်းတွေကိုအားပီးခြင်းတာတော့ဒါတွေရတော့မဆိုင်ဘူးအဲဆင်တွဲလိုက်တော့လက်မတာလို့တော့တာသွားတယ်အဲကျွန်တော်တို့ဆိုရင်လည်းဒါအမှန်တရားပြောပေးရင်အကောင့်တန်းဘွားကိုဖျက်သင်ခဲ့ရဆိုရင်ဟို SC လက်မတော့မရဘူးねကျွန်တော်အကောင့်တန်းဖြစ်ခဲ့တယ်လူတယောက်ရဲ့ကုသိုလ်ကံနဲ့ပတ်မှာဘောเนาะဆရာသမားကောင်းတွေနဲ့တွေးခဲ့ရတယ်အဲ့မှဖြစ်တော့သူတို့စတင်စီခြင်းလာတော့ကျွန်တော်တို့စားလုံးမဲ့ဆိုရင်ကွန်ပျူတာဆိုတာကိုအရင်လေးစားစီခြင်းมาတယ်ကွန်ပျူတာဆိုရခုခစ်ဆိုရင် ညဆိုကျွန်တော်အိဇဲကိုရိုးရိုးဝဲတုံးကြခင်ဗျအခုဆိုရင်အိဇဲမှာကအရင် software ညီပါတီထွင်နိုင်အောင်အိဇဲမှာစုံနေပြီဗောနော်ကိုလေးလိုက်အိဇဲကိုလည်းလေးလာရမယ်ပြီးတဲ့အခါမှာကျွန်တော်တို့ SCI level 2ဖြੀပြီဗော Level 2ဖြੀတဲ့အချိန်မှာကျွန်တော်ကတော့အလုံးဝင်စီကျင်းတယ်အဲဒီလိုကလေးတွေက level 2ပြီးတော့အလုံးဝင်မှုအလုံးဝင်ပဲနဲ့ level 3ကိုဆက်တက်တယ် level 3ကိုဆက်တက်လိုက်ရောမဖြစ်လာတော့ဆို level 2ကစားမေးပြရောတကယ်တည်းအလုပ်ထမအသုံးမချရသေးဘူး level 3ကိုဆက်တက်လာရော level 3ပြီးလို့အလုပ်တွေဝင်ရော level 3ရဲ့စာတွေကလုံးဝဝင်မှာ ဒါရိုက်အတော့မှဝင်ခဲ့ဘူး။အဲအဲ့တော့တို့တော့ခက်ခဲဖြစ်စီပါဗါရဲ။အဲ့တော့ကျွန်တော်အမြင်ကတော့ level 2အရင်တတ်ပါကွန်ပျူတာ A0 Word တို့ PowerPoint တို့ Java တို့တတ်ထားပါ။ပြရတဲ့ခါကျတော့အစ်ရှင်ကျွန်တော်တို့ A0 ဆိုဒီထက်မြင့်တာတောက်ရပါလေ။ Word နဲ့ PowerPoint တော့အတော့ပြတိုင်းရပြီပေါ့။ကျွန်တော်တို့ဟိုဘာဖြစ်လို့ဆိုတော့ basic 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 တိထော်တာပေါ့နော်။ BD မှာအစောက်တစ်လုံးမှအခြေခံကောက်လို့ရတယ်။ကျွန်တော်က စိ့ကိုတက်လာလို့ presentation တွေပြမဲ့လှည့်ကြရင်ကိုကဒါတွေတတ်ထားမှအတော့မှာမဟုတ်ဘူးကျွန်တော်ကဘနဲ့ပေါ့ပိုင်းညွှန်းတာပါအဲ့စဲကတော့ specialist စင်ငိုက်တယောက်နေနဲ့လုံးသိ့ပါတယ်ကျွန်တော်ဆိုအခုဟိုစင်းနဲ့အများကြီးလုံးနေတဲ့အဲ့စင်းနဲ့ပဲတွန်းနေရပါပဲ software ပုံစံတချွန်းနိုင်ပါတယ်နော်ဒါမျိုးပြောချင်ပါတယ်နောက်တော့ဟိုသင်တန်းတွေတတ်တဲ့ခါမှလဲဘာဖြစ်ကြလဲဆိုတော့တချို့တွေကဟိုပေါ့အာငွေချင်းကဒီမှာတတ်ဆိုလိုက်တတ်ကြတယ်อืมနောက်တော့ကိုနဲ့နီးရတတ်ကြတယ်အဲ့တော့ကျွန်တော်ပြောချင်တာကသင်တန်းတကူကိုတတ်မဲ့ဆိုရင်အကောင့်တန်းတွေစဉ်းစားစီချင်တာကကိုလိုချင်တဲ့ point လာ အကောလိုဂျင်နံ point လာပါတော့နော်ဒီခါကျရင်တချို့တွေတရက်တင်တယ်ဆိုရင်ရန်တကြတာတရက်တင်တယ်ဆိုဟိုမအားလို့တွေးပါတယ်အရာအရောက်ကိုရာချီပြီးလာတကြရတယ်ဒါမဲ့တကယ်ကပြောချင်းရင်တင်တဲ့အိမ်ကိုအရောက်တရရာချီအတင်တဲ့ဆေးအတော့ပိုကြိုက်တယ်အဲတင်တဲ့နိုင်အတော့မကောင်းဘူးအဲဒါမဲ့ဟိုရက်တုတင်တဲ့ဖွှင်းကြတယ်ဆိုတော့တချို့တွေကအိမ်မှာပေါ့ဟိုကိုဝင်ရာခစားရပါစားတော့လက်တက်လို့အဆင်ပြေတော့အဲရက်တုတင်တဲ့နေ့အဆင်ပြေတာပါနော်အဲလိုမျိုးအကောင့်တန်းတယောက်နေရတော့ကျွန်တော်တို့ ဒါဆင်မိတဆင်သ um, ွ ana, ာစီကျင်းနေတယ်။တင်တိုင်းမျိုးဆက်တိုင်းမှတတ်ပဲ ਨੇ ။တင်တိုင်းတတ်မယ်အလုံးဝင်မယ်။အဲတင်တိုင်းတတ်မယ်အဲ့လိုမျိုး ਨੇ သွားတင်တယ်လို့တော့အချံပြင်းကျင်ပါတယ်။ဟုတ်။ကျွန်တော်တို့အကောင့်တန့်ဆိုတာတကယ်ကြယ်ကိုအကောင့်တန့်လိုင်းပေါ် ਨੂੰ ညွှန်းပြတာမဟုတ်ဘူးเนาะ။အကောင့်တန့်ဆိုတာကုမ္ပဏီဖျက်သိမ်းသွားတော့နောက်ဆုံးကျန်မယ်လူတို့ကျွန်တော်တို့သတ်မှတ်ထားတယ်လို့အစဉ်ပါ။အဲ့ဒါပြောရင်တော့အရေးကြီးတာပေါ့။ဒါပေမဲ့ဟိုကိုယ့်ရဲ့လုပ်ငန်းစဉ်တစ်ထည်ကိုအကောင့်တန့်ဘက်ကနေပြီးတော့အကောင့်တန့်ရဲ့ row ကိုမပြနိုင်တဲ့အခါမှာအကောင့်တန့်ကြီးကနောက်ကျသူဖြစ်သွားတယ်။ တကယ်တ <stairs> er pues ေ teachers, so 8 8 nah ာ like well ့အကောင့်တန့်ဆိုတာရန်လေးထားပါတယ်လို့ကျွန်တော်ပြောခြင်းပါအကောင့်တန့်ကအရေးကြီးတယ်ဟိုတတိသေးရလုံးဝလူရုပ်အဆင့်ထိကိုမွေးတဲ့အဆင့်ထိရောက်ခဲ့ပါတယ်ကျွန်တော်တို့ဆိုရင်ဒါကြောင့်မို့အကောင့်တန့်ကជိုးသားမဲ့ဆိုရင်တော့ဒီအရေးကြီးတဲ့အဆင့်လို့ပြောလို့ရပါတယ်ကုန်ီဖြတ်တဲ့အောင်မနောက်ဆုံးကြံအဲလူလို့နိုင်ငံတော်ကသတ်မှတ်ထားတာပါအကောက်လုံးပြီးပြရတဲ့ ठी ကိုမှအဆင့်လင်းမျိုးမှထွက်ပါကွင့်စီပါတယ်အခုကပြောင်းပြန်နေဖြစ်နေကြတာကဝန်ထမ်းအကောင့်တန့်ကိုထွက်ခါရုံမန်နေဂျာရဲ့ channel ပေါ့အဲပြောခြင်းတော့ပုံစံအကောင့်တန့်ရဲ့အနေနဲ့ជိုးစားစီကြင်တာပါ អូកូអាចជីដល់ទូភិបូဆိုរ៉ាកូលំមកភិមមកប៉ហោអូច្នោស្តិងកែអាលេតតិកែပြောငွေជីតောက်ទីយស្ដិងកែដល់មកវមីមីពញ្ញាយែកគអេត្បេះរីយ៉ាអាបេរឌូទីនិនណភិកែដល់ប៉เนาะតកែច្នោតែចេស៊ូសិនយပြောប៉ဆိုត្បេះរីប៉អេអំណៃပြောគេអំតិយាဆိုយនដល់ត្បេះរីយ៉ាငွေជីនេះពេលអខាន់ខ្លះដែរត្បេះយ៉ាငွေជីនេះពេលអេកុំព្យូទ័រវេលដែរអេណៅលែដែរមកថាត់ភွင်းដល់ដែរឌីលូពេល เอ่ออ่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 